အိမ်ချမ်းမြေဈေးနှုန်းတွေကိုကာလာတို့အတွင်းအ мян ရှော့ချလိုက်ရင်ဘဏ်တွေအတွက်အနေရရှိနိုင်တယ်လို့မြန်မာနိုင်ငံအိမ်ချမ်းမြေဝန်ဆောင်မှုအသင်းကပြောပါရယ်သတင်းတောက်ဟေမာဝင်းကတင်ဆက်ထားပါရယ်ရှင်အိမ်ချမ်းမြေဈေးနှုန်းတွေကိုအချိန်တို့တွင်းမှာလက်ရှိလုံထားတဲ့ရှော့ချလိုက်ရင်အိမ်ချမ်းမြေအပေါင်ထားပြီးငွေထုတ်ချေးထားတဲ့ပုဂ္ဂလိကဘဏ်လုပ်ငန်းတချို့ထိခိုက်လာနိုင်တယ်လို့မြန်မာနိုင်ငံအိမ်ချမ်းမြေဝန်ဆောင်မှုအသင်းရဲ့ဒုဥက္ကဋ္ဌကပြောပါရယ်တကယ်လို့များဒီရက်ထပ်ပြီးတော့ကြာသွားမယ်ဆိုရင်ဒီ2014မတိုင်ခင်နဲ့2014ကာလတုန်းကထုတ်ချေးထားတဲ့ငွေတွေရဲ့တန်ဖိုးတစ်ဝက်လောက်ကိုเนาะဟိုကာလတန်ဖိုးတစ်ဝက်လောက်ကိုအခုဈေးကကျသွားမှဆိုရင်ဒီဘန်ကချေးတဲ့ငွေတွေကိုအတိုးမပေးတဲ့အပြင်ဘယ်သူမှလည်းပြန်ဆက်မှာမဟုတ်တော့ဘူးအဲ့ဒီကြာရင်ဘာနေမှာအကျတဲဖြစ်သွားနိုင်တယ်ဖေဖော်ဝါရီလ16ရက်နေ့ကမြန်မာနိုင်ငံကုန်သက်ဆက်မှုအသင်းချုပ်မှာဒုတိယသမ္မတနဲ့လုပ်ငန်းရှင်တွေတွေ့ဆုံပွဲမှာတော့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ကနေအိမ်ချမ်းမြေဈေးနှုန်းတွေကိုရှော့ချဖို့အတွက်အရာစီမံကိန်းတွေကိုအကောင့်ထဲပေါ်ဆောင်ရွက်သွားမယ်လို့ပြောဆိုထားပါတယ်။လက်ရှိအင်ချမ်းမြေဈေးနှုန်းဟာလည်း25ရာခိုင်နှုန်းကျဆင်းနေတယ်လို့လုပ်ငန်းရှင်တွေကပြောဆိုကြပါတယ်။ရာခိုင်နှုန်းအစိတ်တောင်မကပါဘူး။ကျွန်တော်တော်တော်များများကျပါပါတယ်။ကျွန်တော်ထင်တယ်မြေဆိုလို့ရှိရင်ရာခိုင်နှုန်း40လောက်တန်ဖိုးကျပါပါလေ။ရောင်းလောဝယ်လောမှာဆိုလို့ရှိရင်ရာခိုင်နှုန်း25ရာခိုင်နှုန်းမကောက်။ရာခိုင်နှုန်း30 40လောက်ထိကျသွားမယ်ဆိုတာဒါမှတ်ကန်ပါတယ်။ဒါပေမဲ့အခုတကယ်တမ်းကြလို့ရှင်တော့တကယ်တိုက်ခန်းကတော့ရန်ကုန်မှာဆိုရင်တိုက်ခန်းလိုအပ်ချက်တွေရှိနေပါတယ်တိုက်ကစောက်လို့ပြီးပြီးဈေးနှုန်းကလည်း affordable ဖြစ်မယ်ပေးမန့်ကလည်း affordable ဖြစ်မယ်ဆိုရင်တော့ဒီဝယ်လိုအားရောင်းလိုအားတွေကကောင်းလာမယ်လို့မျှော်လင့်ပါတယ်ဒီနှစ်နှစ်လေမှာအိမ်ချမ်းမြေဈေးနှုန်းတွေကအနှိမ်ဈေးမှာတည်ငြိမ်ပြီးအရောင်းဝယ်ကပြန်လည်ကောင်းမွန်လာနိုင်မယ်လို့အိမ်ချမ်းမြေလုပ်ငန်းရှင်တွေကသုံးတက်ပြောဆိုထားပြီးလက်ရှိမှာလည်းအိမ်ချမ်းမြေအရောင်းအဝယ်ကပုံမှန်အရောင်းဝယ်ဖြစ်နေတယ်လို့ပြောပါတယ်ပုံမှန်လေးတော့အယောင်းဝယ်လေးရှိနေတယ်သူဈေးနဲ့တူပေါ့လေဒီ4500တိန်4500လေးလည်းအယောင်းဝယ်ရှိသလိုတိန်ဆိုတော့3500လေးလည်းအယောင်းဝယ်တော့ရှိနေပါတယ်တချို့နေရာမှာဆိုရင်တော့တိန်1000ဝန်းကျင်လောက်တောင်မှအချို့ရိုးစားပေါ့ချူချာချူချာအယောင်းဝယ်လေးတွေရှိတော့တွေ့ရတယ်ဆိုတော့ဘာပြောသူကသူအခုဟာတော့ဟိုဟာပေါ့သူဈေးကွက်လေးပုံမှန်ပြန်ပြီးတော့လဲပတ်ဖို့အတွက်တာဆူနေတဲ့အနေအထားမှာရှိတယ်လို့အံပြားတွေ့ရတယ်အင်ချမ်းမြေအယောင်းအဝယ်ဟာ2014ခုနှစ်ကနေအခုချိန်ထိ25ရာခိုင်နှုန်းကျဆင်းသွားခဲ့တာဖြစ်ပြီးလက်ရှိမှာတော့စံချောင်းကြည့်မြင်နိုင်အလုံးလှတာမျိုးနယ်တွေကတိုက်ခန်းတွေကတော့အယောင်းအဝယ်ဖြစ်နေတယ်လို့သိရပါဗျ။ကျမဟေမာဝင်းပါ။